သူကတော့မထွက်နိုင်တဲ့အတွက်အဆုံးထိပေါ့ဒီလိုရတဲ့ပြီးတော့နေနေအောင်လေပေါ့နော်ဟိုနည်းလားမဟုတ်တော့ပြည့်စစ်တော့တာအဲ့ဒီဟိုကမှပြောင်းနေမယ်အဲ့လိုမျိုးဘောကနေရတယ်အများကြီးပေါ့ဆိုင်ကနေလည်းရခိုင်ပြည်နယ်ကမြို့တွေကိုစစ်ကောင်စီတပ်ထက်ကနေတိုက်နိုင်ခဲ့တဲ့ကုကတ်တက် MNDA တန်းတက် DNL နဲ့အာရခတက်တော် A တို့ကိုအာသိစစ်ကောင်စီကအကြမ်းဖက်ဖွဲ့တွေဖြစ်ပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့မှာကြီးညာခဲ့ပါတယ်။ပြည်သူများအားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ဘိုလ်ရှော့တွေရထူးဆောင်ဖွဲ့တယ်ကဲဟုတ်ပြီပြည်သူတန်းတာနာတော့မသိဘူးတော့နာမည်လေးတွေတော့မတွေ့ရဘူး။ဒါပေမဲ့ကျွန်တော်တက်တော့မှာတွေ့ရင်လည်းကျွန်တော်ပြန်လဲတော့ပဲလေပြန်လေ share လောက်ပေးတာပေါ့ပေးတဲ့ဌာနလည်းတော့နာမည်လေးတွေကျွန်တော်တော့မတွေ့ဘူးပေါ့နော်ဒါပေမဲ့ဒီ profile လေးကိုတွေ့ရောတွေ့လို့ပေါ့နော်ပြန်လေ share လောက်ပေးတာပါဘူ short တွေရဲ့ two shot and boy တဲ့ကဲဟုတ်ပြီအဲ့ဒါဆိုပါတယ်ဆိုတော့ကျွန်တော်ဘူးသူရနဲ့စာဆုံး share လိုက်နှောင်းအောင်ရေမယ်နော်ကဲဟုတ်ပြီအဲ့ဒါဆိုကျွန်တော်ပြောနေတာကြားတယ် okay ဒီကနေ့မှာတော့မြန်မာတက်မတော်တွေကစစ်ဘုံချုပ်တွေရဲ့အပွဲဂုံရေးဆေးပါမြန်မာတက်မတော်တွေထဲကဂုံရေးဆေးပါပါလေလေဟောရှက်ကနေစနားတော့ကျွန်တော်ဘူးသူရအနေနဲ့ပါအော်လာမဟုတ်လားဆိုတော့မသိဘူးဘောနော်ကျွန်တော်လည်းပြရပြမှာပဲဖြစ်ပါတယ်နံပါတ်1ကလည်းလက်မစားပဲထူးခြားစွာပဲတိန်းထောင်တောင်းချီချမ်းသာကြခြင်းဟာဘာလဲကွာလက်မစားပဲတိန်းခဏလေးနော်ပြန်နှောင်းခြင်းပဲနံပါတ်1အနေနဲ့လက်မစားပဲထူးခြားစွာပဲတိန်းထောင်တောင်းချီချမ်းသာကြခြင်းဟာโอเคနံပါတ်1အနေနဲ့နံပါတ်1ဇီယာအင်ဂျီဟာစီးရီယာကောင်းမဟာများဟာလေအလိုလျောက်မြေမထွက်ပေါ်လာ၍မြေမထွက်ပေါ်လာ၍တယ်နော်နော်အမီပေါက်ပြီးဖြစ်ရခြင်းဩနံပါတ်3နံပါတ်3ရတနာရွှေဝီများစွာကအိမ်ပေါ်သို့အလိုလျောက်တက်လာကဝင်လာမစဲတသေးသေးဖြစ်ရခြင်းဩဟုတ်ကဲ့ဆိုနော်နံပါတ်4မကြွေးမမွေးရပါလျက်နဲ့အဘဟုခေါ်ကြမည်တားဖြစ်ခံယူလိုသူအဲ့ဒီမှာသာအဲ့ဒီမှာသာသမီများစွာကိုရရှိခြင်းနံပါတ်5အကယ်၍တစုံတဦးမှာအချင်းချင်းခြားစားပါသည်ဟုထိရောက်စွာတိုင်ခံရပါကလည်းတိမ်တောင်းချီသောယတနာများစွာနှင့်အငင်းစားဘဝကိုပျော်ရွှင်စွာဖြတ်သန်းရခြင်းဟုတ်ဟုတ်ရောတော့လည်းတို့ဟောင်းရမယ်နော်နံပါတ်6အရက်ပတ်ရှိဌာနဆိုင်ရာများသို့ကျောင်းဖေရာတွင်လည်းထိုဌာနများ၏ပညာမှန်သမျှတင်စီရမလို့အလုံးလုံးတက်မြောက်ပြီးကြ၍လိုအပ်သည်များကိုမှားကြတတ်ခြင်းနမတ်ကွန်အရာရာကိုဖြန့်စွမ်းကြသည်အခါရတ္တ38ရဲ့ပညာကျော်များဖြစ်သောကြောင့်ပညာရှင်ဆိုသူများ၏စကားကိုနားထောင်ကြရမလို့ပဲပညာရှင်ဆိုသူများကသာခေါင်းကလေးငုံ၍နားခံကြရခြင်းနမတ်ရှိโอเคဦးစီရသောဌာနများကအရှုံးပြကစက်မလဲပတ်နိုင်ပါတော့လေဘာစီသူညာစီသူဝယ်များဖြင့်ပွဲလေတည်ကြခြင်းနံပါတ်9မိသည့်အကြောင်းကြောင့်ဖြစ်စေသူနာမည်3လရုပ်ဖြင့်ပြစ်မှုမှန်သမျှတိကျပတ်တွင်ရေမတင်တကဲ့ဟာသူနာမည်3လရုပ်နဲ့ပြစ်စာပြက်ကိုင်းရေမတင်တကဲ့သို့ကိစ္စလွင့်ပြခြင်းသူနာမည်ပြောလိုက်ပြီးသွားရောအဲ့ဒါပါနံပါတ်10ရေကောက်ပွဲဝင်စရာမလိုပဲအမတ်ထိုင်ကိုအလိုလိုပေါ်ပေါက်နိုင်ခြင်းလိုပဲဖြစ်ပါတယ်ဟောအသက်ပါဂုံယီဆေဘာနဲ့ပြည်စုံတဲ့ဂုံယီဆေဘာတဲ့စစ်ဘုံချုပ်တွေဟာလာရောကအရာရှိစစ်တီတွေကိုတေးတေးပြဲ့ရဲအာနာရရပြီးရောဆိုပြီးတော့ AI ခကြီးရဲ့မှာခြေကြဲတွေကိုအလေးပင်နေထည့်ပြီးချမ်းခိုင်းရင်စစ်တိုက်ခိုင်းနေပါတယ်ရှင်တော့ကျွန်တော်နော်ဒီမကြာခဏဘုံချင်းမုံများကြောင့်တဲ့ live show မျိုးကနေဒေတာခံများပြန်လဲဆောင်းခွာနေတဲ့ဆိုတော့ video file လေးကိုဒီ video file လေးကိုတွေ့လို့ကျွန်တော်ကပြန်လဲ share လုပ်ပေးတာဘောနော်ကဲဟုတ်ပြီလားဆိုရင်ကျွန်တော်ဘလို့နေပြန်လဲဆိုတာကိုကျွန်တော်ဘုံသရနဲ့ share လိုက်ကြည့်ကြပါဘောနော်ဘောနော်လာခဏခဏဘုံလာခြေတော့ live show မျိုးမှာတော်တော်လေးကိုအချိန်လေးဆိုးနေတာဘောနော်ပြီးကြဲ့ဟိုကဆိုင်မန်ကကိုကန်တဲ့ MNDA ဒိန်းချုံလိုက်တဲ့ live show မျိုးကိုစစ်ကောင်စီလေးတက်ကမကြာခဏဘုံချင်းနေတာကြောင့်မကြေအောင်နော်ဒီကတေဆုံးမှုတွေမြင့်တက်လာပြီးချာနဲ့ချီတဲ့မြို့ကန်တွေကလည်းလာရှုံမြို့ကနေရမဟုတ်ဘူးနော်အကုန်လုံးပြည့်စည်ကောင်းလာရေတော့တိတ်တယ်ဟာအဲ့ဒီကျန်တဲ့ဆုတ်ခွာသွားကြပြီလို့သိရပါတယ်လာရှုံမြို့ဘောတာဒီကနေ့အော်ဂလာကုန်းကနေစတေမာလာ30ရက်နေ့ဒီလာရှုံမြို့ကိုစစ်ကောင်စီကအနည်းဆုံး10ချိန်ဘုံချင်းခဲ့တာကြောင့်ပြည်သူတုံးတေဆုံးပြီးတော့ရေးသရှိဦးတိအိုးမကြေအောင်နော်ဒါရခဲ့တယ်လို့လည်းအဆောလူမှုကွန်ရက်ဖွဲ့တွေနဲ့ကိုကန်တက်ကထုတ်ပြန်ထားပါတယ်။ဟိုရှင်းပြတိုင်းစစ်ထနာချုပ်ရမခတီရှိရာချမ်းပြည်ညပိုင်းရဲ့မြို့တော်လာရှုကိုပဟုတ်လာဆိုင်မှာကိုကန်တက် MNDA နဲ့ထူပေါင်းတက်တွေကတင်ပိုင်နိုင်နေတာပါ။ဟ
်မျိုးသိန်းတိုက်ပွဲတွေစတင်ခဲ့တဲ့ဇူလိုင်လဆန်းကလေးကထောင်ပေါင်းချီတဲ့မြို့ကန်တွေဟာလာရှိုးမြို့ပါတွေလုံးကြီးနဲ့ထပ်ခွာသွားခဲ့ကြတာပါဟုတ်နော်အခုလာ3ရက်နေမှာလာရှိုးမြို့ခုလုံးနဲ့ဂျမခါကိုခုခံတဲ့ကပြီးတက်သိမ့်ပိုင်နိုင်ခဲ့ပြီးတဲ့နောက်မြို့ကန်တချို့ပြန်လည်ဝင်ရောက်ဟောလာရှိုးကိုသိမ့်ထားတာကြပြီးခုခံတဲ့ရဲ့ဥချိုရေးဂျမ်းပါရေးရန်ရီတွေပြတ်နေရလဲဖြစ်ပါတယ်ဒါမဲ့စစ်ကောင်စီကနေ့စဉ်ရက်ဆက်စုသလိုပုံကျဲလာတာကြောင့်မြို့ကန်တွေကလာရှုံးမြို့ကိုပြန်လည်ဆွတ်ပါလာပါတယ်။စက်တင်ဘာလ30ရက်နေ့ထိမြို့ကန်တွေထွက်ခွာကြတဲ့ပြည်သူရာခိုင်နှီးပါရှိတယ်လို့လည်းမြို့ကန်လူကပြောပြပါတယ်။တော့နေတာမှမဟုတ်တော့ဘူး။ကျေးဇူးတော်တို့ချင်းနေတဲ့ရေဆိုင်နေရတဲ့ဆိုတာကိုသူပြောပြတာကထွက်ကြတာလေများတယ်။ကြက်ခဲ့တာလေများတယ်ဘောနော်။ထွက်ကြတဲ့ဒီစားတော့လေတခြားဘာပေါ်ဆစ်ဆောင်ပေါ့ရှိနေစီโอ้เนี่ยมันเปลี่ยนชื่อตัวแล้วเนาะโนไม่ทันไหนได้เลยชื่อเดตะชาเมืองมาตั้วปุ๊นี่ปุ๊นี่เสียไม่ชื่อเดดูดิบ่เนาะสีเปลี่ยนไปเปลี่ยนมาเลยดูดิเลแจกเคเลยบ่เออตัวเราไม่ทันไหนเนี่ยตัวอสงที่บ่นี่ดูยาตะยี่รอนี่ๆอ้งเลยบ่เนาะโอ้เนี่ยน่ะหมูเนาะเปลี่ยนชื่อตัวอ่ะจริงๆโอ้ป้ามาเปียงนี่เนี่ยอะไรเมียวโอ้บ่ว่าเนี่ยเนี่ยเมียเลยบ่ဆိုင်ကနေလည်းရခိုင်ပြည်နယ်ကမြို့တွေကိုစစ်ကောင်စီတပ်ထက်ကနေတိုက်နိုင်ခဲ့တဲ့ကုကတ်တဲ့ MNDA တန်းတက်တီရဲ့နယ်လီနဲ့အာရခတက်တော်အေတို့ကိုအာရသိစစ်ကောင်စီကအကြမ်းဖက်ဖွဲ့တွေဖြစ်ပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့မှာကြီးညာခဲ့ပါတယ်။နောက်တစ်ရက်ကျစက်တင်ဘာလ3ရက်နေ့ကတောင်ကြီးခီးစင်မှာလည်းတော်လိုင်းတက်တီထိန်းချုပ်ထားတဲ့မြို့ရွာတွေကိုတပ်ဖြန့်တိုးစစ်ဆင်မယ်လို့စစ်သားဆောင်မင်းအောင်လိုင်ကကြုံဝင်ခဲ့ပါတယ်။ဒါရှုကိုလက်လွတ်ဆုံးရှုံးအပြီးတလာတီဒီမှာထုတ်ပြောခဲ့တာဖြစ်ပြီးအဲ့ဒီနောက်မှာတော့လေချောင်းတိုက်ခိုက်မှုတွေကိုတရဆက်လုပ်လာတယ်။အော်ဒါရှိုးတိတ်လိုက်ပေါ့။ဒါရှိုးမြို့ရဲ့ရှေ့တောင်ဘက်မိုင်၄၀ကျော်ကောက်ကမိုင်းရင်မြို့မှာလည်းစစ်ကောင်စီတပ်ကအင်အားစုဖွဲ့နေပါတယ်။ဒါရှိုးမြို့ကိုပြန်လည်ရရှိရေးပြင်ဆင်နေတဲ့စစ်ကောင်စီတပ်နဲ့ကိုကန့်တပ်တို့ကြောင့်စစ်ရေးတင်းမာနေပြီးတော့မိုင်းရင်ကလည်းဒေသခံတွေတင်းရှောင်နေကြရတယ်လို့သိရပါတယ်။မြို့တိုင်းညိုရေးဆိုရအန်ဂျီနဲ့စီးရေးနိုင်ငံရေးပူပေါင်းမှာမဟုတ်လို့တောင်ကြီးနဲ့မန္တလေးလိုမြို့ကြီးတွေကိုလည်းတသိမ်းမှာမဟုတ်ဘူးလို့ကိုကတ်တဲ့ MNDA ကသူတို့ရဲ့သဘောထားရည်တည်ချက်ကိုထုတ်ပြန်ထားခဲ့ပေမဲ့စစ်ကောင်စီဘက်ကတော့ကိုကတ်တဲ့ဒိမ့်ပိုက်ထားတဲ့လာရှုမျိုးကိုဒေသောင်းကနေစက်တိုက်ပုံချပြီးသူတို့ရဲ့သဘောထားကိုတုံ့ပြန်လာခဲ့တာပါ။ဟိုနေတာမဟုတ်တော့ပြစီသွားတာ။စစ်ကောင်စီရဲ့ဒေသောင်းနဲ့ကြောင့်ပြည်သူတွေရဲ့လူနေအိမ်တွေထိခိုက်ပျက်စီးမှုကစီးရေးပြတ်မှတ်တွေပျက်စီးမှုတွေပိုပြီးများနေတယ်လို့လည်းဒေသခံတွေကပြောကြပါတယ်။မွေးခိုးတယ်ပါထားလားမွေးခိုးလား။ဒီသုံးလားသူတို့သုံးယောက်ရှိနေရောက်တိကတ်နေအောင်ရှိမယ်ကျွန်တော်ရောက်တိကတ်ပြောင်းရှိတယ်ဒါကတော့ဖြိုက်တယ်ရရတာတော့အနေကြီးပါပဲသူကအပြီးတော့ကဒီကျွန်တော်ကြားရတဲ့လောက်ကတော့နောက်ဒီတိတ်ဆောင်ဆိုဘာလို့ပြောရတာလဲလို့လေဗျာဒီမှာလာရှိနေတဲ့ပုံတော့မဟုတ်ဘူးစစ်ကောင်စီအနေနဲ့ခုနှစ်လက်ကျန်တာတွေတွင်မှာတော့ဒါရှုကိုမြပြင်းထိုးစစ်ဆင်ဖို့မဖြစ်နိုင်သေးတာကြောင့်ဒေသကိုပဲအားပြီးတိုက်ခိုက်နိုင်တယ်လို့လည်းစီးရီးလက်သူတွေကပြောပြပါတယ်။ကိုကန့်တဲ့နဲ့စစ်ကောင်စီတိုက်ပွဲတွေဖြစ်ခဲ့တဲ့ပြီးခဲ့တဲ့အောက်တိုဘာလမှာဒါရှုကိုစွန့်ခွာခဲ့ရတဲ့ပြည်သူတို့ကတော့သူ့အနေနဲ့နေရပြန်ဖို့ပြင်ဆင်ထားခဲ့ပေမဲ့စစ်ကောင်စီရဲ့ဘုံတံတွေကြောင့်မဖြစ်နိုင်တော့ဘူးလို့လည်းခုလိုဖွင့်ဟထားပါတယ်ခင်ဗျာ။Ma di là con l'obiettivo di chiudere il particolare ragionamento che hanno vinto i motivi dell'altra del giorno, ma che cosa hanno avuto oggi nel mondo di avere un ritorno di maggio con tutti i talenti non per la lente su di loro di dire più compresi no c'è te lì era ကဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်เนาะဒီဗီဒီယိုအစားဆုံးကြည့်ပေးတော့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်เนาะမင်္ဂလာပါ